အားလုံးပဲမင်္ဂလာပေါင်းတစ်ပြည့်စုံကြပါစေလို့ဆိုတော့ concept ပါတယ်ခင်ဗျာကြော်ကြောင် language channel ပြီးမှာအင်္ဂလိပ်စာလေးကြားကြတဲ့မိတ်ဆွေများအားလုံးကိုနှုတ်ထွေးစွာကြိုဆိုပါရခင်ဗျာကျွန်တော်ဒီနေ့မိတ်ဆွေတွေကိုမျှဝေပြီးတော့မှသင်ကြားပေးခြင်းတဲ့သင်ခန်းစာကတော့ဒီရှိဝကြတွေမှာဆိုလို့ရှိရင်ဒါ affirmative sentence လို့ခေါ်တဲ့အဟုတ်ဝကြတွေပေါ့နော်ရှိသင်ခန်းစာတွေမှာဆိုလို့ရှိရင် affirmative sentence sentence affirmative sentence ဆိုတာအဟုတ်ဝကြပေါ့နော်မြန်မာလိုဆိုလို့ရှိရင်အဟုတ်ဝကြ affirmative sentence ဆိုတာအဟုတ်ဝကြ affirmative sentence အဟုတ်ဝကြ affirmative sentence ဆိုတဲ့အဟုတ်ဝကြတွေပေါ့အဲ့ဒီအဟုတ်ဝကြတွေကိုကျွန်တော်မရှိသင်ခန်းစာတွေမှာဆိုလို့ရှိရင်ရှိဗီဒီယိုလက်ချာတွေမှာဆိုလို့ရှိရင်ဒါသင်ပေးခဲ့ပြီးပြီဥပမာဆိုလို့ရှိရင်ပေါ့ I am a student student I am a student နော်ကျွန်တော်တယောက်ပါဒါဆိုကိုကဟုတ်ကြောင်းပြတဲ့အတွက်အဟုတ်ဝကြတွေနောက်ခုပြတဲ့ negative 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 sentence negative sentence negative sentence ဆိုတာမဟုတ်ဝကြပေါ့နော်မဟုတ်ဝကြတွေကိုဒါသင်ပေးခဲ့ပြီးပြီပေါ့နော်ခြေသင်ခန်းစာတွေမှာမဟုတ်ဝကြဆိုတာဘယ်လိုမျိုးလဲဆိုလို့ရှိရင်တော့ဥပမာပေါ့ဒီ verb ရဲ့နောက်မှာ not ထည့်တာပါပဲ not တဲ့မျိုးဝကြတွေ you are not a teacher teacher you are not a teacher မင်းကဆရာမဟုတ်ဘူးဒါဆိုရင်ဒါမဟုတ်ဝကြနော်မဟုတ်ဝကြတွေကိုရှင်းပါသင်ပေးခဲ့ပြီးနောက်တစ်ခုဖြစ်တဲ့ affirmative question affirmative affirmative question affirmative question ဆိုတာဘာပဲလဲဆိုတော့အဟုတ်အမေးပါပဲเนาะအဟုတ်မေးခွန်းပေါ့အဟုတ်မေးခွန်းနေနောက်ရှိမှသိပေးခဲ့ပြီးအဟုတ်မေးခွန်း affirmative question ဆိုတဲ့အဟုတ်မေးခွန်း affirmative question ဆိုတဲ့အဟုတ်မေးခွန်းတွေကိုရှိမှသိပေးခဲ့ပြီးအဟုတ်မေးခွန်းဆိုတာဘယ်လိုမျိုးဥပမာပါဆိုလို့ရှိရင်are you a teacher teacher affirmative question ဆိုတာကဒါဘက်ကိုရှင်းထုတ်ပြီးတော့မေးရပဲမေးခွန်းမေးတာပေါ့နော်အဟုတ်မေးခွန်းဟုတ်လားပေါ့နောက်ခင်ဗျားဆရာလား are you a student မေးရကျောင်းသားလား are you a boy မေးရကျောင်းလေးလား are you a girl မေးရမိန်းကလေးလားဆိုတဲ့ဒီအဟုတ်ကိုမေးတဲ့မေးခွန်းတွေကိုဒါရှိသင်ခန်းစာမှာလို့ရှိရင်ဒါအဟုတ်ဝကြမဟုတ်ဝကြအဟုတ်မေးခွန်းပေါ့နော် affirmative sentence negative sentence affirmative question တပြီးတော့မှဒီဝကြသုံးမျိုးကိုရှိဗီဒီယိုတွေမှာသင်ပေးခဲ့ပြီးအဲ့တော့ဒီနေ့မှာဆိုလို့ရှိရင်ဆက်လက်ပြီးတော့မှသင်ပေးမဲ့တဲ့မဟုတ်မေးခွန်းပေါ့နော်ရှစ်ဒီသင်ခန်းစာတွေမှာဆက်လက်ပြီးတော့သင်ပြမှာကတော့ negative question negative question ဆိုတာကမဟုတ်မေးခွန်းမြန်မာဆိုလို့ရှိရင်မဟုတ်မေးခွန်းမဟုတ်အမေးပေါ့နော်မဟုတ်မေးခွန်းတွေကိုဒါဆက်လက်ပြီးတော့မှမျှဝေပြီးတော့မှသင်ကြားပေးသွားမှာပါမဟုတ်မေးခွန်းနော်ဒါမဟုတ်မေးခွန်းဝကြတွေပေါ့အဲ့တော့မဟုတ်မေးခွန်းဆိုတာကhe is not a teacher မဟုတ်မေးခွန်းဆိုတာကမဟုတ်ဝကြကိုပြန်ရေးရမှာနော်မဟုတ်မေးခွန်းဆိုတာကမဟုတ်ဝကြတွေကိုပဲဥပမာမဟုတ်ဝကြပေါ့နော်မဟုတ်ဝကြတဲ့ကြောင်းရေးကြည့်မယ်he is not a teacher he is not a teacher သူကဆရာတရားမဟုတ်ဘူးဒါမဟုတ်ဝကြအဲ့ဒီမဟုတ်ဝကြမှာမဟုတ်မေးခွန်းပြမယ်ဆိုလို့ရှိရင် verb ကိုရှေ့ပို့ရတာနော် verb ကိုရှေ့ပို့တယ်ပေါ့ဥပမာဆိုလို့ရှိရင်is he not a teacher teacher is he not a teacher is he not a teacherဓမ္မမဟုတ်ရင်ဒီဝကြလို့ရေးလိုက်မယ် is နော်ဒီမှာ apostrophe နဲ့ဒီမှာ isn't ဒီပုံစံလေးရေးရပေါ့ isn't he a
teacher T-E-A-C-H-E teacher ကို question မှတ်ထားမယ် isn't he a teacher နော်အဲ့တော့ဝကြမှာဆိုလို့ရှိရင်သူကဒီမဟုတ်မေးခွန်းလုပ်ချင်ဆိုလို့ရှိရင်မဟုတ်ဝကြကိုပြန်ရမယ်နော်မဟုတ်ဝကြကိုအရင်ဆုံးစဉ်းစားရမယ်မဟုတ်ဝကြမှာရှိတဲ့ back ကိုရှေ့ကိုထုတ်ပြီးတော့မှ he is not a teacher သူကဆရာမဟုတ်ဘူး is he not a teacher သူကဆရာတရားမဟုတ်ဘူးလားအဲ့တော့ isn't he a teacher သူကဆရာတရားမဟုတ်ဘူးလားဆိုတဲ့ဒီမှာနှစ်မျိုးဝကြနှစ်မျိုးရေးပြထားတယ်အဲ့လိုဝကြနှစ်မျိုးရေးလို့ရတယ်เนาะအဲ့လိုဝကြနှစ်မျိုးရေးလို့ရတယ်ဒါပေမဲ့အဲ့ဝကြနှစ်မျိုးမှာတော့ဒီအဝကြပေါ့เนาะ isn't ဆိုတဲ့ဒီ I ဘက်နဲ့ဒီဘက်နဲ့ not ကိုကပ်ပြီးတော့မှရေးတဲ့ဝကြမျိုးကတော့ပို့ပြီးတော့မှအသုံးများတယ်เนาะပို့ပြီးတော့မှအသုံးများတဲ့အတွက်ဒါလေးမှထားရမယ်ဒါကလို့ရေးလို့ရတယ်ဒါပေမဲ့အသုံးများတဲ့ဒီအောက်က isn't he a teacher သူကဆရာတရားမဟုတ်ဘူးလားပေါ့เนาะမဟုတ်လားသူကဆရာတရားမဟုတ်လားဆိုတဲ့ဒီအဝကြလေးကဘက်နဲ့ not ကိုကပ်ပြီးတော့မှရေးတာကပို့ပြီးတော့မှအသုံးများတဲ့အတွက်ဒါလေးမှတ်သားပေးပါเนาะအဲ့ဒီစာလေးမှာလို့ရှိရင်ဒါအများစုကကျွန်တော်အတူတွေကိုသုံးတယ်เนาะအတူတွေကိုသုံးဆိုတယ် I am ဆိုလို့ရှိရင်လည်းပဲအဲ့ဒီစာပါလို့ရှိရင် I'm เนาะ I am ဆိုရင်လည်း I'm เนาะဒါရှိမှသိပြီးသား I am ဆိုရင်လည်း I'm we are ဆိုရင် we are ဆိုရင် we're เนาะ you are ဆိုရင် you're he is ဆိုရင် he's she is ဆိုရင် she's it is ဆိုရင် it's they are ဆိုရင် they're เนาะ they're is not ကိုလည်းပဲ isn't are not ကို ain't ဒီလိုမျိုးလေးတုံးတယ်အဲ့တော့ we are ဆိုလို့ရှိရင်လည်းပဲเนาะဒါဒီလိုမျိုးလေးအတူတုံးတယ် we are ဒါသူရဲ့အတင်ဂီတပုံစံလေးတွေကိုဒီမှာကြည့်မယ်you are he is ဆိုရင်လေ he's เนาะ she is ကိုလည်းပဲသူက short form ပေါ့အတူသုံးမယ်လို့ရှိရင် she's เนาะဒီလိုမျိုးလေးဒါသုံးတယ် she is ဆိုရင်လေ she's it is ဆိုရင်လည်းပဲဒါသူရဲ့ short form ဆိုလို့ရှိရင် it's เนาะ it'sဒါပဲသုံးတယ် they are ရဲ့ short form ကိုသုံးမယ်ဆိုလို့ရှိရင်လည်းပဲcomma လေးနဲ့ there they are there they are there they are there it's not it's not ကိုလည်းပဲပါလဲဆိုလို့ရှိရင် isn't เนาะဒီလိုမျိုးလေးသုံးတယ် it's not ဆိုရင်လည်း isn't are not ကိုလည်းပဲ ain't A-R-E-N apostrophe ant A-R-E-N ant are not လည်းပဲ ant လို့သုံးမယ်เนาะဒီလိုမျိုးသုံးတယ်ဒါသူရဲ့ short form ပေါ့ဥပမာဆိုလို့ရှိရင် I am not a teacher ပေါ့ I am not a T-E-A-C-H-E-R I am not a teacher เนาะငါဆရာတရားမဟုတ်ငါဆရာတရားမဟုတ်ပါ I am not a teacher ငါဆရာတရားမဟုတ်ပါဆိုတဲ့ဒီမဟုတ်ဝကြကိုမဟုတ်မေးခွန်းပြောင်းမယ်ဆိုလို့ရှိရင်เนาะဒီသူ့ရဲ့ပြောင်းပုံလေးက A-R-E เนาะဒီလိုမျိုးသူကရေးနည်းရဒီလိုမျိုးရေးရမယ် and I နဲ့ပဲရေးရမယ်เนาะand I a teacher T-A-C-H-E-R teacher and I a teacher เนาะငါဆရာတရားမဟုတ်ဘူးလားဆိုတော့ဒီလိုပဲရေးရမယ်เนาะဒီလိုပဲရေးရမယ် M ဆိုပြီးတော့မှရေးလို့မရဘူးအရေးလေးမရှိပေါ့ I am not a teacher at I a teacher ငါဆရာတရားမဟုတ်လားဒါဒီလိုမျိုးလေးရှင်းနေရေးရမယ်เนาะဒါလေးမှတ်ထားပေးပါဒါဆိုရင်ဒါကရှေ့တင်ငယ်ဆိုင်မှာလို့ရှိရင်ဒါအဟုတ်ဝဲကြမဟုတ်ဝဲကြအဟုတ်မိကုန်းနေဒါအသိပေးခဲ့ပြီးပြီအဲ့တော့ရှေ့စစ်ပြီးတော့မှအခုတင်မဲ့တင်ငယ်ဆိုင်မှာလို့ရှိရင်ဒါ negative question လို့ခေါ်တယ်မဟုတ်မေကွန်းပေါ့နော်မဟုတ်မေကွန်းတွေကိုဆက်လက်ပြီးတော့မှလေ့လာကြမယ်โอเคအဲ့တော့ဝကြလေးဆက်ပြီးတော့ဖတ်ကြည့်လိုက်ကြရအောင်နော် number 1 this book is big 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 ကကြီးတော့ adjective ပေါ့ဘတ်တီဘီနဲ့ adjective နဲ့ပေါင်းတဲ့အခါမှာတော့မှတည်ပေါ့အဲ့တော့ this book ဒီစာအုပ်ဟာ is big တော့ကြီးတော့ရတယ် is big ဆိုတော့ကြီးတယ် this book is big ဒီစာအုပ်ကကြီးတယ် that book is small
ဟိုစာအုပ်ကသေးတယ် is small သေးတော့ is small သေးသည်ပေါ့ဟိုစာအုပ်ကသေးတယ် this book is big that book is small number 2 this stick is long and that stick is short this stick is long ဆိုတာကဒီဒုတ်ချောင်းကရှည်၍အန်ဆိုတာရွေ့เนาะရှည်ပြီးတော့ဟိုဒုတ်ချောင်းကတော့တူပါတယ်เนาะ number 3 this room is large ဒီအခန်းကတော့ကြီးတယ် and ကြီး၍ကြီးပြီးတော့ that room is small the room is small တော့ဟိုအခန်းကတော့သေးပါတယ် this room is large and that room is small number 4 this building is new ဒီအဆောက်အဦဒီအဆောက်အုံမှာနော်ဒီအဆောက်အုံဟာ is new ဆိုတက်တယ် and တရွေ့ that building is old ဟိုအဆောက်အဦကတော့ဟောင်းနေပြီပေါ့နော်အိုးနေပြီဟောင်းနေပြီ number 5 this chair is wide and this chair is narrow this chair is narrow and a r o w narrow ဆိုတာကကျဉ်းမြောင်းတော့ w i d wide က wide wide ကကျယ်တော့เนาะ narrow ကကျဉ်းမြောင်းတော့ wide ကကျယ်တော့ narrow number 6 DB is tall and robot is short DB ဟာ tall ဆိုတာအရက်ရှိတယ် DB ကအရက်ရှိ robot ကအရက်ပူတယ်ဒီနေရာမှာ I am tall and you are short ပေါ့နော်ငါအရက်ရှိတယ်မြင်အရက်ပူတယ်ပေါ့လေပြောလို့ရတယ် subject တွေကိုအစားထိုးပြီးတော့မှပြောလို့ရတယ်DB is tall and Robert is short 7 Miss Lucy is young and Mr. Gray is old Miss Lucy ကငယ်ပြီးတော့ Mr. Gray ကတော့အသက်ကြီးပါတယ် Miss Lucy is young and Mr. Gray is old. Number 8. Mary is beautiful and Betty is ugly. Mary ala pa wi na Betty ka yo so bare. Mary is beautiful and Betty is ugly. Number 9. Rosie is pretty. PITY pretty so da me ka li ma taung ne bo no. Rosie is pretty and John is handsome. Rosie လှပ၍PITY pretty ဆိုတာလှပတယ်နော်ချစ်ဖွယ်ကောင်းတယ်ပေါ့ pretty လှပ၍ဂျွန်ကတော့ယောက်ျားလေးဆိုတော့ကြည့်ကောင်းတယ်ပေါ့နော်စမတ်ကြတယ် John is handsome ဂျွန်ကတော့စမတ်ကြတယ် number 10 the weather is dry ရာသီဥတုက6တွေ့တယ်ပေါ့နော်ရာသီဥတု6တွေ့တယ် the weather is dry ရာသီဥတု6တွေ့ it is not wet WET what ကဆိုတော့ not what ဆိုတော့မဆိုဘူးပေါ့နော် it is not what မဆိုဘူး 11 Mary's mother is kind and her sorry ဒီမှာ I mistake ဒီမှာ type error ဖြစ်သွားတယ် hard and is cruel Mary ရဲ့အမေကကျင်နာ၍သူမရဲ့ auntie ကတော့သူမရဲ့ auntie ကရက်စက်ပါတယ်No, Mary's mother is kind and hot and is cruel. Number 12, Rosie's father is nice and her mother is lovely. Mother. Rosie's father is nice and her mother is lovely. Rosie ရဲ့အဖေကသဘောကောင်းတာပေါ့ nice ဆိုတာเนาะခင်မင်းနဲ့သဘောကောင်းတယ်သဘောကောင်းပြီးတော့တဲ့သူမရဲ့အမေကတော့ချစ်ဖွယ်ကောင်းပါတယ် lovely ချစ်ဖွယ်ကောင်းတော့ is lovely ချစ်ဖွယ်ကောင်းတယ် Number 13 Summer is hot and winter is cold. COLD cold ဆိုတာအေးတော့ COOL cold ကလည်းအေးတယ် COLD cold ကလည်းအေးတယ်နော်Summer is hot and winter is cold. နွေရာသီကပူ၍ဆောင်းရာသီကအေးပါတယ် Number 14 Is this a box light or heavy? This ဆိုတာကဒီ box ဆိုတာတတာပေါ့ Is this box light or heavy? ဆိုတာ light ကပေါ့တယ် heavy ကလေးဒီတတာကပေါ့လားလေးလား It is heavy လေးပါတယ်เนาะလေးတယ်ပေါ့ Number 15 Is this building high or low? ဒီအစာအုပ်ကမြင့်လားနှိမ့်လားနော်ဒါတကယ် business speaking လေးတွေပဲဒါလေးလေ့ကျင့်ပြီးတော့မှကိုယ်အမြဲတမ်းအသုံးချပါနော်ဒါတွေကတကယ်လို့လက်တွေ့ဒီ daily use ပေါ့နေ့စဉ်အသုံးတွေမှာအမြဲတမ်းသုံးနေတဲ့အရာတွေပဲဒါတွေကိုကပြောင်းလဲပြီးတော့မှကိုယ်စကားဖြစ်အောင်လုပ်လို့ရတယ်
Is this building high or low? It is high ပေါ့ဒီစာအုပ်က ITS ဒီ building ကိုညွှန်နေ it is high စာအုပ်ကမြင်နေ16 is the weather warm weather ဆိုတာပါလေနော်အင်းတော့လို့ရှိနေပြောတယ်weather မကောင်းရင်ဖြုတ်လိုက်လိုက်နော် weather မကောင်းလို့ကအပweather မကောင်းရင်ဖြုတ်လိုက်လိုက်နော် is the weather warm ရာသီဥတုကနွေးလား yet it is ရာသီဥတုကနွေးပါဟုတ်ကဲ့နွေးပါတယ်ပေါ့နော်17 is your room clean မင်းရဲ့အခန်းကတန်ရှင်းလား no it is not no it is not မတန်ရှင်းပါဘူး it is dirty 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 ဆိုတာညစ်ပတ်တယ် it is dirty ညစ်ပတ်ပါတယ်18 isn't the sky clear out ဒီမှာတော့ဒါ negative question လို့ခေါ်တာပေါ့မဟုတ်မေးတာပဲမဟုတ်မေးတော့ဒါဘက်ကိုရှိထုံမေးရတယ်ဒါဘက်ဆိုတော့အငင်းပေါ့ is နဲ့ no ကိုရှိထုံမေးတယ် isn't the sky clear ကောင်းကင်ဟာ clear ကြည့်နေတယ်အဲ့တော့ is not နဲ့ပေါင်းတော့အငင်းဆိုတော့မကြည်လင်ဘူးလား negative ဒီ is not နဲ့ပေါင်းတဲ့အခါမှာကြည်လင်တယ်မကြည်လင်ဘူးလားကောင်းကင်ကမကြည်လင်ဘူးလား no it is not မကြည်လင်ပါဘူးဟောit is cloudy ဆိုတာတင်ကြွနေပါတယ်ကောင်းကင်က clear ကြည်ကောင်းကင်ကကြည်လင်လား isn't that clear ကောင်းကင်ကကြည်လင်မနေဘူးလား no it is not မကြည်လင်ဘူးကောင်းကင်ကကြည်မနေဘူးလားမตายရဘူးလားပါပဲ it is cloudy တင်ထူနေတယ်ကောင်းကင်မตายရဘူးပေါ့ number 90 at your parents were မင်းရဲ့မိဘတွေဟာဝယ်နေကောင်းတဲ့ underwear ဆိုတော့နေမကောင်းဘူးလားပေါ့နော် at your parents world မင်းမိဘတွေနေမကောင်းဘူးလား no the ant နော် are not ပေါ့ are not တို့က the ant the ant ဆိုတော့သူတို့မကောင်းကြဘူးပေါ့နော်သူတို့နေမကောင်းကြဘူး they are in the world နော် they are in the world သူတို့ကနေမကောင်းကြဘူး they are ill ဆိုတာ iron ill ကနေမကောင်းဘူး in the world ကလည်းနေမကောင်းသူတို့နေမကောင်းကြဘူးဖြားနေကြတယ်ပေါ့20 isn't it a puppet showဒါဟာ puppet show ဆိုတာရုပ်သေးပွဲ isn't it ဆိုတာမဟုတ်ဘူးလားနော်မဟုတ်မေးခွန်းကို negative question ဆိုတော့ isn't it a puppet show ဒါရုပ်သေးပွဲမဟုတ်ဘူးလား yet it yes ဆိုတာ it is I ကိုမှတော့ yet it's ဟုတ်ပါတယ်ရုပ်သေးပွဲပါပေါ့နော် at the puppets and the puppets p u p p e t s puppets နော် puppet sorry they puppet p u p p e d puppet and they puppetsဆိုတာရုပ်တရုပ်တွေလားမျိုး yes they are yes they are ဟုတ်ပါတယ်ရုပ်တရုပ်တွေပါเนาะကျွန်တော်တို့ငယ်တုန်းကတော့ကြည့်ဘူးတယ်ဒီရုပ်သေးတွေဒီယုံသွင်းပြီးတော့မှလေငယ်တုန်းကတစ်ခါကြည့်ဘူးတယ်ရုပ်သေးရုပ်လေးတွေကိုသူတို့ပြက်ဆက်လုပ်တယ်เนาะဒီလူဟောပေါ့ရုပ်လေးတွေကိုကျိုးဆွဲပြီးတော့မှဒါတရုပ်ဆောင်ပြရတယ်ပေါ့เนาะငယ်တုန်းကကြည့်ဘူးတယ်နောက်ပိုင်းရုပ်တရုပ်ဒီဟာလေးနေတိတ်ခေါ်လာတယ်ပေါ့လူတွေစိတ်ဝင်စားကြတော့ကျွန်တော်ငယ်တုန်းကတော့ဒီဟာလေးရန်ခက်စားတယ် Isn't it a puppet show yet it's and the puppets and the puppets yes there ဒါကျွန်တော်ဒီ use it အသုံးလေးဖြစ်ပါတယ်ဒါဒီနေ့မှာတော့ဒါ question negative question အသုံးလေးကိုဒါသင်ပြီးတော့မှဒါဒီနေ့ဝါကြလေးတွေကို translate လုပ်တဲ့speaking လေးကြည့်နေပေါ့နော်အဲ့တော့ကျွန်တော်တို့ကကိုယ့်ရဲ့ဒီတတိယအချိန်မှာအချိန်လေးသတ်မှတ်ပြီးတော့မှဒါလေ့ကျင့်ရမှာပါနော်ကျွန်တော်တို့တည့်ရတော့လေတလားလောက်တင်ပြီးတော့ပြတ်ထားလိုက်နောက်ပြန်တော့အဲ့လိုမရဘူးပေါ့နော်ပုံမှန်လေ့လာပြီးတော့မှဘာတကူစူးစမ်းမယ်ဆိုလို့ရှိရင်ဒါဝိရိယရဲ့ကြိုးခံစားဖြစ်ပါတယ်အဲကြောင့်ကျွန်တော်ကမိတ်ဆွေတွေကိုစူးစမ်းပါဆွေးမလျှော့ပါနဲ့နော် try the best don't be lazy မပြေးပါနဲ့ဝိရိယထိုင်စူးစမ်းရင်ဝိရိယရဲ့ကြိုးကျွန်တော်တို့ခံစားမှာဖြစ်ပါတယ်okay အဲ့ဒါကျွန်တော်ရဲ့ဒီသင်ခန်းစာဒါပဲဖြစ်ပါတယ်ကျွန်တော်ရဲ့ channel ကိုလည်းပဲ subscribe လုပ်ပါသေးရင် please my channel subscribe thank you so much okay today our lesson that's all see you next lesson maybe happy to have all my students thank you so much bye bye